chém mấy quyền để cả là mà con thông tha mẹ cả là alo mình là cái nhà cho nó vậy cái thế blog lúc đó đấy youtube channel mà bây giờ này chú xui lại bảo đấy đi ni mà rồi cho nó đi anh chế lúc đó đấy đi ra chế để mi quên cho nó cho nó miêu bị mà phải bảo cho nó mấy sự lấy tiền ra mà để mà nó đi bên liền lấy trang số ra ra để tụi đi xíu vào cái anh ta số số cam xíu cho nó biểu lấy trong mình phải nó à mấy sự ấy đi anh chế lúc đó đấy đi ra chế để cho nó mi quên mà số lúc chém mi cái này nha mà lúc ấy để chế ngã chế lọt lúc ấy bám ấy đó rồi chú điểm gì xin tham lúc ấy mới phải nó đó rồi năm bảy tuổi bạn ấy số đó lúc ấy để bù chính bọn nó lúc ấy để bù chính mà năm anh ấy cho nó lì gong lì ta xí vào mà năm bảy tuổi lấy hàng giá xí tha vào mà lấy hàng bên này đi ra xí vào mà bọn nó à cho nó năm bảy lấy cho nó sa vào sa tạp gì tha vào mà năm bảy ngã rồi ta xin này tao gì giá phụ lúc ấy bảo đấy thì chẳng ai chắc có rồi trên lớp trên sinh tham ấy thì chẳng ai chắc có phải luôn mà sao tiếp phố này cho nó lên đặt tha vào mà à đa số cho nó luôn cho nó mi ra để mi có lên thì mà thì chắc bảo lên thì à khăn mi quần à khăn một lúc phơi mà lại bỏ nó cho nó mi ra là xí vào đấy cho nó tiền thì bị mà bỏ nó à đa số cho nó thì chắc bảo lên thì mi quần mà sao cho nó à còn thông sẽ tôm hồ lên sẽ lọ lên quần này mi quần khăn bỏ lại một chút bị mà xí vào đấy à còn thông sẽ tôm hồ lên sẽ lọ có mi quần mà sao luôn xí vậy nó cho nó thì à lấy à tôm bì anh nàng à cho nó luôn hoặc là nắp bì lọ xí à lấy à tôm bì bỏ nó anh nàng à nắp bì lọ xí đấy à chế quan lọc liều cho nó đôi thì mình muốn cam phơi thay để xuân đào mà cho nó đôi còn tốn thì tôi muốn lấy xe lọc cốt để mà mình muốn nó giàu vào đấy, cho nên à xin bị mệt mà nó, anh lấy tôn bị anh nàng ngã chả rõ cho nó đôi thì nạp bị vào nó, à lọc chế quan liều lấy trong phòng sàn đồ là còn trong bu xuân à quan phòng sàn đồ là còn cố chạy đẹp phòng sàn này cho nó đôi à khai lấy phơi video mà mình muốn nó giàu này mà đấy, để mà còn tốn thì tôi muốn lấy xe chạy này mà đấy. ဒါဆိုကျွန်တော်တို့မိတ်ဆွေတွေကကြက်မိဝင်နေဆိုရင်ဘယ်နှလားလောက်ထားပေးရမှာလဲလို့ပြောမိသားစုရှိပါတယ်ဒါတော့ကြက်မိဝင်ရဲ့ကာလမှာအကောင်းဆုံးထားရမယ့်ကာလကတလတုံးဟုတ်လားခွဲပါအာနောက်တစ်ခုအဲ့ဒီရဲ့ဟိုမှာကျွန်တော်တို့အထက်မှာမိဝင်ခံရအောင်မှာစပခွန်တော့မဟုတ်ကျွန်တော်တို့ဒီလွှတ်စာမျိုးခင်လို့ရပါတယ်ဒါမရှိဘူးဆိုရင်ကောက်ရိုးရိုးကြီးပေါ့လွှတ်စာကြီးဖြတ်ထားတဲ့ဟာတွေပေါ့နော်ဒါခင်လို့ရပါတယ်အဲ့ဒီအပေါ်မှာ3ရက်ကနေ5ရက်အထိကိုကျွန်တော်တို့ဒီဟိုပါပေါ့နော်တရင်စာရွက်ကိုခင်တတ်တယ်မှာလေ၃ရက်ကနေ၅ရက်ကြော်သွားတဲ့ချိန်မှာတော့ဒါကိုကျွန်တော်တို့စုံကြလိုက်နေပါတယ်เนาะအာနောက်တစ်ခုကကျွန်တော်တို့အထက်မှာကျွန်တော်တို့အပူပင်းတရဆယ်မီဒီထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ blog ဝင်အောက်ထည့်ရမှာလေလို့မိထားသူရှိပါတယ်ဒါကိုဒီညဖြည့်ပေးလိုက်ပါပြီเนาะအာကျွန်တော်တို့ဒီမိဝင်ခန်းထဲမှာလေးဆက်တက်နဲ့မိဝင်မဲ့သူကအပူပင်းမီဒီကို blog ထည့်မလဲဆိုရင်၄၀ဝက်တစ်လုံးလောက်ဆိုရင်အကောင့်၄၀မှုတဲ့သူဆိုလို့အကောင့်၄၀မိဝင်တဲ့သူက၄၀ဝက်တစ်လုံးထည့်ရတယ်အကောင့်၃၀မိဝင်တဲ့သူကကြတော့၃၀ဝက်ထည့်ရပါတယ်နော်တကောင်ကတဝက်နှုံးမှာနော်အာအလုံးရှင်းသွားပြီထင်ပါတယ်နော်တကောင်ကတဝက်နှုံးမှာအာပြီးတော့ကျွန်တော်တို့ဒီဟိုချက်ဟိုမိသွင်းတဲ့မိဝင်တဲ့သူကြတော့ကျွန်တော်တို့ချင်းချင်းမှလုပ်ပေးပါနော်မိသွင်းအများကြီးမထည့်ရအောင်ဟိုဒီလောက်ချင်းလေးထက်မှမိသွင်းနဲ့အများကြီးထည့်လိုက်တဲ့ဆိုရင်ကျွန်တော်တို့ချက်ကိုမိကင်လိုက်ကျွန်တော်ဖြစ်သွားမှာပေါ့နော်ဟိုချက်တာပါတခါစားသွားမှာပေါ့နော်အားလုံးတချက်တည်းပြထားပါနော်ကျွန်တော်မှအတူတူလေးရှိပါတယ်ကဲနောက်ထပ်လို့ကျွန်တော်တို့ဆက်ပြီးသွားကြအောင်ဗျာဒါကဘာလဲဆိုတော့ကြက်မိဝင်ကမ်းမှာကျွန်တော်နေ့စဉ်ရှိရမယ်အပူချိန်နေ့စဉ်ထိမ့်မိပေးတဲ့အပူချိန်ရှိပါတယ်ဒါလေးကျွန်တော်ပြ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 ောပါနော်ကျွန်တော်တို့ကြက်ကလေးတွေထည့်ပြီးတော့မှာတရက်ကနေ3ရက်အတွင်းကို35ဒီဂရီစင်တီဂရိတ်ထိရှိအောင်ထားပြရပါမယ်နော်35ဒီဂရီစင်တီဂရိတ်ထားပြရပါမယ်4ရက်ကနေကျွန်တော်တို့ဒီ9ရက်အတွင်းကိုတော့ကျွန်တော်တို့33ဒီဂရီစင်တီဂရိတ်ထားပြရပါမယ်နော်အခန့်အပူချိန်တွေဖြစ်ပါတယ်အခန့်အပူချိန်မှာနော်6ရက်ကနေ14ရက်အတွင်းကိုတော့ကျွန်တော်တို့31ဒီဂရီစင်တီဂရိတ်ထားပြတက်ပါတယ်အာပြီးတော့ကျွန်တော်တို့15ရက်ကနေ21ရက်ထိကို29ဒီဂရီစင်တီဂရိတ်ထားပြရပါမယ်22ရက်ကနေ28ရက်ထိကိုကြတော့ကျွန်တော်တို့ဒီ28ရက်က28ရက်ထိကိုတော့29ဒီဂရီစင်တီဂရိတ်ထားပြရပါမယ်နော်ပြီးတော့ကျွန်တော်တို့ဒီ29ရက်ကနေ35ရက်ထိကိုတော့ကျွန်တော်တို့24ဒီဂရီစင်တီဂရိတ်ထားပြရပါမယ်ပြီးတော့ကျွန်တော်တို့36ရက်ကနေ42ရက်ထိကိုတော့23ဒီဂရီစင်တီဂရိတ်ထားပြရပါမယ်ဒါဆိုတော့ကျွန်တော်တို့ကဒီတလခွဲလောက်ထားတဲ့အမီတာကိုပြပြပေးနေတာပါနော်ဒါအဲ့ချက်မှာကိုညာရှိရင်ရှိသလိုသုံးလို့ရပါတယ်လုံးကြည့်လို့ရပါတယ်ကျွန်တော်တို့ဒီရာသီဥတုပုံမှာလည်းပြီးတော့ဆောင်းရာသီမှာထားဒီတိုင်းတန်းကြီးထားဒီတိုင်းတင်းပြီးမှထားနိုင်ပေမဲ့ဟိုနွေရာသီမှာဒီတက်လျှော့လို့ရပါတယ်เนาะကြက်ကိုဒီခြံထဲမှာတင်းစီထားတဲ့ပုံစံကိုလျှော့လို့ရပါတယ်အဲဆိုခုနကကျွန်တော်ပြပြတဲ့အထက်မှာလိုအပ်တဲ့အချက်ကလေးတွေ၅ချက်လောက်လည်းပြောပြခဲ့ပြီးတော့မှကျွန်တော်တို့ချက်ချံ
ဟိုကျွန်တော်တို့မိဝင်ကန်းလေးဘယ်လောက်ဖွဲ့ရမလဲဆိုတော့ပြပြခဲ့ပြီးပြီပေါ့နော်ပြီးရင်အထက်မှာပါခဲ့ရမလဲဆိုတော့ပြပြခဲ့ပြီးလက်နာရဲ့အချက်ကလေးတချို့တချို့လည်းပြပြလိုက်ပြီးပေါ့နော်အခုဝင်းမီသီးကိုဘယ်လိုမီသီးမျိုးထည့်ရမလဲဆိုတော့လည်းကျွန်တော်ပြပြခဲ့ပြီးဒါဆိုတော့ကျွန်တော်တို့နောက်ထပ်တစ်ခုလေးခြေသေးတယ်ပေါ့နော်အဲ့ဒါတော့ဘာလဲဆိုတော့ဟိုကျွန်တော်တို့မိဝင်ကန်းမိဝင်ပြီဆိုလို့ရှိရင်လိုအပ်တဲ့အချက်တစ်ခုရှိပါသေးတယ်ဒါကတော့စူတိုင်းစာအလေးလေးထားပြီးပို့လို့အပ်ပါတယ်အဲ့ချက်အတွက်စူတိုင်းစာအကောင်းဆုံးစူတိုင်းစာကတော့ကျွန်တော်တို့60ပေါ့နော်စူတိုင်းစာ moisture level က60မှာထားတာအကောင်းဆုံးမှာ60ထိထားမထားနိုင်ခဲ့ဘူးဆိုရင်တော့မှ40နဲ့80အတွင်းမှာထားပေးရပါမယ်နော်ဒီ check လေးလည်းအရေးကြီးပါတယ်ချက်ကောင်းဖို့အတွက်အဲ့ဒီ moisture level ကလည်းကျွန်တော်တို့ဒီအများကြီးစကားပြောပါတယ်ဒါဆိုကျွန်တော်ဒီနေ့မြောက်ဝတ်တဲ့အပိုင်းကိုဒီနေရာမှာဆုံးသက်ပါမယ်နော်ဒီနေ့ပြောပြတာလေးတွေကဘလူးတိရရမတင်ပါနဲ့ဒါဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe လုပ်ပေးနိုင်ပါတယ်နော်အာကျွန်တော်တို့ဒီတချို့တချို့သိကျင်တဲ့အချက်တွေကိုလေ့လာကျင်တယ်ဆိုလို့ရှိရင် description မှာကျွန်တော် link နဲ့အများကြီးရှိပါတယ်အဲ့မှာသွားပြီးတော့မှဟို Telegram တို့တခြားသော Facebook တို့မှာလည်းသွားလေ့လာနိုင်ပါတယ်နော်အားလုံးကိုဖိတ်ခေါ်ပါတယ်အများအကျိုးအတွက်လည်းဆောင်ကျင်းနိုင်ပါစေလို့ကျွန်တော်ဒီနေ့ကနေဆန္ဒပြုလိုက်ပါတယ်အားလုံးကျမ်းမှာချမ်းသာကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်နောက် post ပါပြန်ဆုံးကြပါဦးမယ်